ပြီးခဲ့တဲ့အောက်တိုဘာလ15ရက်နေ့ကမြပြည်တော်ပြည်ပဆိုင်ရာလေးစိမ်းမှာအရင်ဆိုးရလက်ထက်ကအားကစားဝန်ကြီးဟောင်းဦးတင်ဆင်းရဲ့တားဖြစ်သူဖြိုးကုတ်ကိုတင်ဆက်တဲ့အပေါင်းပါ2ယောက်ကိုပစ္စတိုနယ်လက်ပါဝင်မူရစေဝရီနဲ့တူဖမ်းမိခဲ့ပါတယ်။အဲဒီနောက်ပိုင်းဖြိုးကုတ်ကိုတင်ဆက်ပိုင်း AC ဟိုတယ်နဲ့နေအိမ်တွေကိုဆက်ပြီးရှာဖွေရမှာလဲတနက်အတူရှိအားလုံးပေါင်းတနက်အလက်20ကျော်ပြင် drone နဲ့ကြီးကားအင်ဂျင်နဲ့အမျိုးသားလုံခြုံရေးကောင်စီစာရန်ပါတဲ့ဟမ်မာကားတွေကိုဖမ်းဆီးရမိခဲ့ပါတယ်။ဒီသတင်းကြောင့်ပြည်သူလူထုကြားမှာစိုးရိမ်ထိတ်လန့်မှုတွေဖြစ်ပေါ်နေသလိုလူထုကောင်ဆောင်ဒေါအောင်ဆန်းစုကြည်ပေါ်မှာလည်းစိုးရိမ်မှုတွေရှိနေကြပါတယ်။လက်ရှိမှာမူရမှုနဲ့၄ယောက်လက်နက်ကင်ဆောင်မှုနဲ့၂ယောက်ဖမ်းမိထားတဲ့အကြောင်းနေပြည်တော်ခရိုင်ရဲတပ်ဖွဲ့ကဒူရဲမှုကြီးလှယူကရှင်းပြခဲ့ပါတယ်။ဖြိုးကုတ်ကိုတင်ဆက်ဟာမူရစီတုံးထတာဖြစ်တဲ့အတွက်သူဘာရည်ရွယ်ချက်တင်နဲ့လုပ်နေလဲဆိုတာမသိနိုင်ဘူးလို့ပြောပါတယ်။ကတော့ဘလို့ဆိုမဲသူကိုယ်သူဒီမွေးစုကလည်း30တောင်း30ပြီးတဲ့အခါကျတော့သူအတွေးတွေကဘာကြီးတွေးပြီးတော့ဘာရွယ်ချက်တွေလုံနေလဲတော့မသိဘူးသူမွေးစုကနဲ့ပတ်သက်ပြီးတော့လည်းလိုက်နေတာလေမွေးစုကနဲ့ပတ်သက်ပြီးတော့ဟို ice တွေသူ30တာကြီးတွေးပါတော့လက်ရှိဖြိုးကုတ်ကိုတင်ဆက်တဲ့အပေါင်းပါတွေကိုဒက္ခိဏသီရီမျိုးမရေစကန်တာကီတာမျိုးမရေစကန်နဲ့ဗဟန်းမျိုးမရေစကန်ဒီမှာလက်နက်ဥပဒေပုံမှန်မူရစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စီဝါများဆိုင်ရာဥပဒေပုံမှတ်တွေနဲ့အမှုဖွင့်ထားတာဖြစ်ပါတယ်။